တော်စကားပြောနေတယ်ပင်ပန်းခြင်းတွေကိုငါအဆုံးသတ်တဲ့နေ့ဖြစ်တယ်ဟာမင်အာမင်အာမင်အာမင်သူခံရသောဒုက္ခအကြောင်းကိုထာဝရဘုရားသည်ပယ်ရှင်းပြီးအရင်ထက်နှစ်ဆဘုရားအသင်ကိုဒုက္ခပယ်ပြီဆိုမလုပ်ဖို့အရင်ထက်နှစ်ဆသောဥစ္စာကိုပေးတော်မူ၏ဒီကောင်တော်မများဘုရားသခင်အသင်ဘဝမှာဘုရားကသင်ဘဝမှာအိဖရိမနာရှေပေးလာပြီဆိုဘုရားအသင်ကိုပင်ပန်းခြင်းကိုပယ်ရှင်းပြီးဖြစ်တယ်မပင်ပန်းခြင်းပယ်ရှင်းပြီးဆိုတီးလိုက်တော့ဘုရားအိဖရိပေးတော်မယ်အရင်ထက်နှစ်ဆလုပ်တော့မယ်ဘုရားပြဿနာတွေကိုပယ်ရှင်းတာတခြားကြောင့်မဟုတ်ဘူးဘုရားပင်ပန်းခြင်းတွေကိုအဆုံးသတ်တာတခြားကြောင့်မဟုတ်ဘုရားအသင်ဘဝမှာ double portion ပေးတော်မယ်သင်ကိုကျွန်တော်မျှော်လင့်စေချင်တယ်သင်ကိုကျွန်တော်ယုံကြည်စေချင်တယ်ဘုရားကသင်ရဲ့ life မှာပင်ပန်းခြင်းပဲအဆုံးသတ်မှာမဟုတ် double portion တွေစတင်တော့သင်မအံ့ဩတယ်ကျွန်တော်ဒီနေ့အစီအစဉ်တခြားအစီအစဉ်မဟုတ်ဒီနေ့အစီအစဉ်ကသင်မနှက်ဖြန်နေ surprise ဖြစ်မှာဆိုလို့လာမယ့်ကာလ surprise မှာဆိုကြိုသတိပေးတဲ့စီစဉ်ဖြစ်တယ်ဒီနေ့ prophetic service ကပါလေဒီနေ့ prophetic service မှာပါတဲ့သူတွေကိုကျွန်တော်ကြိုသတိပေးတဲ့နေ့ဖြစ်တယ်ဘာလို့ဆိုသင် shock ဖြစ်မှာဆိုလို့ဘာလို့ဆိုသင် double တွေ့ရတော့သင် double ကိုသင်တွေ့ပြီး shock ဖြစ်သွားမှာဆိုလို့ကျွန်တော်သင်ကိုကြိုပြီးတော့သတင်းကြော်ပြီးကြိုချင်ညာတာသင် life ထဲမှာအံ့ဖွယ်သောနှစ်ဆသောကောင်းကြီးတွေမြင်ရတော့မယ် Amen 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 ဘုရားကသင်ရဲ့ဆင်းရဲဒုက္ခကိုအဆုံးသတ်ပြီအံ့ဖွယ်သောမှုသူပြုပြီထိုအခါလာပြီအားလုံးကြည့်ကြအောင်ထိုအခါသူ၏ညီအကိုနှမများအရင်တိကျွမ်းသောသူအပေါင်းတို့သည်သူထံကိုလာတယ်ဒီကာလအရင်ကလူတွေပြန်ကပ်မဲ့ကာလသူ၏အိမ်၌သူနဲ့အတူစားတော့ကြ၏ဘာပြောလဲသူအပေါ်မှာထာဝရဘုရားတက်ရောက်စေတော်မူသောဆင်းရဲဒုက္ခရှိသမျှကိုအောက်မေ့၍သူနဲ့အတူညီးတွားခြင်းနဲ့နှစ်သိမ့်ခြင်းကိုပြုကြ၏ထိုသူအပေါင်းတို့သည်ငွေတစ်ပြားစီနဲ့ရွှေနှထောင်းတစ်ဖက်စီပေးကြ၏ဘာလာလို့တော့လဲလာပြီးတော့မျိုးစီကျဲတယ်စိုက်ပြိုးတယ်ပေးကန်တယ်ဘုရားခင်ကသင်ဘဝမှာရန်သူတွေကသင်ကချင်းသေးပါဇက်ကနေပြားရည်စားရတော့အဲ့လိုပြောမှချင်းသေးပါဇက်ထဲကနေပြားရည်စားချိန်ကသင်ကိုရန်သူတွေသင်ကိုလမ်းခွဲသွားတဲ့သူတွေသင်ပေါ်မကောင်းတဲ့သူတွေဒီနေ့အဲ့ဒီချင်းသေးတွေပါဇက်ထဲကနေပြားရည်တွေထွက်လာတော့အာမင်အာမင်ကျွန်တော်ရန်သူလို့မတတ်မှန်ဒီကာလမှာရန်သူမရှိဘူးရန်သူပါဇက်ထဲကချိန်ဆခြင်းမထွက်ပြားရည်ထွက်လာရန်သူလက်ထဲကချိန်ဆခြင်းမထွက်ဘူးအမင်္ဂလာမထွက်ရွှေတွေငွေတွေထွက်လာ in the mighty name of Jesus hallelujah ဒီမှာတို့ဘာလုပ်လဲထမင်းအတူစားတယ်ကျွန်တော်ရန်သူတို့ရှိပါကျွန်တော်ဖို့စပွဲခင်းတယ်ကျွန်တော်ခွက်ဖလားရှန်လျက်ရှိပါတယ်ဘုရားသခင်သင်ရဲ့ life ကိုစပွဲတွေပြန်ခင်းလာပြီဆိုသင်သတိထားလိုက်တော့ခွက်ဖလားတွေရရှန်တော့ခွက်ဖလားရှန်တဲ့ blessing လာဘုရားခင်ကသင်ကိုစပွဲခင်းအလိုက်အောင်ဘုရားခင်ကရှောလူကိုစပွဲခင်းတဲ့အခါရှမွေလကရှောလူကိုစပွဲခင်းပေးတယ်ဘာလို့တော့လဲရှမွေလစပွဲရှောလူအတွက်စပွဲခင်းတာနဲ့ရှောလူကိုဘာ announce လုပ်မလို့လဲဣသရေလနိုင်ငံဘယင်းနေရာမှာ announce လုပ်မလို့အကြခင်မှာသင်ဘဝကိုပြောင်းလဲစေမယ့်စပွဲတွေကိုသင်ထိုင်ရတော့ဘဝအပြောင်းလဲဖြစ်စေမယ့်စပွဲတွေကိုထိုင်ခွင့်ရမယ်စားခွင့်ရမယ်အာမင်မေဖိဘောရှက်ကဒါဝိဒ်နဲ့အတူထမင်းစားအလကားစားတာမဟုတ်ဘူးရှောလူပိုင်တဲ့မြေခွက်တွေကိုပြန်ပေးဖို့စာချုပ်ချုပ်ဖို့ထိုင်ရအသင်ကအစားတောက်မြင်တိုင်းထမင်းမြင်တိုင်းထမင်းမမြင်နဲ့ double portion အစားတောက်မြင်တိုင်းအစားပဲမမြင်နဲ့ဘယ်ကတဲ့ double portion ပေးမယ်ဘာလဲအစားအတောက်ဆိုဘာလဲသူတို့ထမင်းစားတယ်ဆိုတာ covenant ပြန်လုပ်တာပဋိညာဉ်ပြန်လုပ်တာဣဇက်နဲ့ဖိလိတိရန်သူတွေဟာဣဇက်နဲ့ဖိလိတိနိုင်ငံရဲ့ဗိုလ်ချုပ်မင်းဖီကောလာဖိလိတိနိုင်ငံရဲ့ရှင်ဘုရင်အဘိမလက်ကသူတို့မတည့်လမ်းခွဲသွားကြအခုပြန်ထမင်းစားတယ်ငါစားတာမဟုတ်ဘုရားက double အတွက်ဖြစ်တယ်ကြောင့်ဘုရားခင်တင့်ကိုပြန်ပြီးတော့ peace ပေးမယ်အားလုံးပြော peace သင်ဘဝမှာမငြိမ်မသက်စိတ်ဒုက္ခရောက်စိတ်ပြက်စိတ်ညစ်ပင်ပန်းတဲ့ဘဝဘုရားငါအဆုံးသတ်ပြီးငါတဲ့ကို peace ပေးမယ်အဲ့ဒီ peace ရဲ့အနောက်မှာဘုရား double portion ရှိတယ်အဲ့တော့သင် peace ကိုဒီကာလခံရပါစေ peace ခံရတဲ့ကာလဖြစ်ပါစေ hallelujah hallelujah